မင်္ဂလာပါရှင်။ဇလင်ရုတ်တန်ရဲ့ဒီဇင်ဘာလ1ရက်ညသတင်းတွေကိုတင်ဆက်ပေးပါမယ်။ပထမဆုံးကပ္ပယနာဘဏ်မန်နေဂျာအသက်ခံခဲ့ရမှုမှဖမ်းဆီးထားတဲ့ဒဂုံတက္ကသိုလ်ကျောင်းသားခုနှစ်ကိုစစ်ကောင်စီတရားချမှတ်လိုက်တဲ့သတင်းကိုတင်ပြပေးပါမယ်။ပြီးခဲ့တဲ့2022ခုနှစ်ဧပြီလအတွင်းကတောင်တကုံမြို့နယ်ရှိကပ္ပယနာဘဏ်မန်နေဂျာအသက်ခံခဲ့ရအမှုကနေလောက်ချန်သူဆိုပြီးစစ်ကောင်စီကဖမ်းဆီးထားတဲ့ဒဂုံတက္ကသိုလ်ကျောင်းသားခုနှစ်ကိုတရားချမှတ်လိုက်ပြီးတော့သတင်းရရှိပါရယ်။တရားချမှတ်ခံရသူတွေကတော့ကိုခန့်စင်ဝင်း၊ကိုတူရမောင်မောင်၊ကိုဇော်လင်းနိုင်၊ကိုတီဟထက်ဇော်၊ကိုဟိန်းထက်၊ကိုတက်ပိုင်ဦးနဲ့ကိုခန့်လင်းမောင်တို့ဖြစ်ပြီးနှုံမ30ရက်မနေ့ကပဲအင်းစိန်ခရိုင်တရားရုံးကနေတရားစီရင်ချမှတ်လိုက်တာပါ။ရန်ကုန်တိုင်းတောင်နှကုံမြို့နယ်ရှိကပ္ပယနာဘဏ် GDP ရဲ့မနေ့ကစစ်တပ်ထွက်ကို2022ဧပြီလ18ရက်မနေ့ပိုင်းရုံးဖွင့်ချိန်မှာအမိမသိလူတဆိုးတို့ကတနက်နဲ့ပြစ်ခတ်လိုက်တာပါ။အဲ့ဒီအခင်းဖြစ်ချိန်တုန်းကသတင်းဖော်ပြချက်တွေမှာဗန်ဓမြတိုက်တဲ့လူတဆုအဖွဲ့ကတနက်နဲ့ပြစ်ခတ်လို့တေဆုံးရတာလို့ဖော်ပြခဲ့ပေမဲ့စစ်ကောင်စီကအဆိုပါចောင်းသားခုနှစ်ကိုတရားခဏ်အဖြစ်ဆွဆွဲဖမ်းဆီးပြီးနောက်အင်းစိန်မြို့နယ်ရှိစစ်ခုံရုံးမှာပုံမှ302ကာယီနဲ့အမှုဖွင့်ခဲ့တာပါ။အခုလိုတည်တံချမှတ်လိုက်တဲ့အပေါ်မတရားဆွဆွဲအမိန့်ချခဲ့တာဖြစ်တယ်လို့တကုံတက္ကသိုလ်ကျောင်းသားများတမကကသတင်းထုတ်ပြန်ထားပါတယ်။စစ်ကြောရေးမှစစ်ဆေးခံရချိန်တုန်းကတော့နှိပ်စက်တာမျိုးတွေရှိပေမဲ့လက်ရှိအချိန်မှာတော့အရန်ဆိုးရတဲ့ကျန်းမာရေးပြဿနာတော့မရှိဘူးလို့လည်းကျောင်းသားခေါင်းဆောင်တို့ကပြောပါတယ်။ပြီးခဲ့ဇူလိုင်လ25ရက်နေ့တုန်းကလည်းစစ်ကောင်စီကနေနိုင်ငံရေးသမားတွေဖြစ်တဲ့ကိုကျင်းမီ၊ကိုဖြိုးစရာတော်၊ကိုလှမျိုးအောင်နဲ့ကိုတူရဇော်တို့ကိုကျိုးပေးတစ်ဖြတ်ထားခဲ့တာပါ။ကျောင်းသားပြည်သူတွေနဲ့နိုင်ငံရေးအကျဉ်းသားဖြစ်မတရားဖမ်းဆီးပြီးနှိပ်စက်တပ်ဖြတ်နေတဲ့စစ်ကောင်စီရဲ့အကြမ်းဖက်မှုတွေကိုနိုင်ငံတကာအနေနဲ့အရင်ကထက်ပုံမူအယုံစိုက်တင်နေလို့တကုံတက္ကသိုလ်တမကကျောင်းသားခေါင်းဆောင်တို့ကလည်းပြောပါတယ်။နိုင်ငံရေးအကျဉ်းသားများကိုငြိစောင့်ရှောက်ရတဲ့ AAPP ရဲ့စည်ရင်းတွေအရမြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းတည်ထောင်ချမှတ်ခံရသူ82ဦးရှိပြီးအဲ့ဒီထဲမှာအသက်18နှစ်မပြည့်သေးတဲ့ကလေးသူငယ်2ဦးပါဝင်ပါတယ်။ဒါပြင်စစ်ခုံရုံးကမြက်ွယ်တေတံချမှတ်ခံရသူ42ဦးရှိနေပြီးစုစုပေါင်းတေတံချမှတ်ခံရသူ113ဦးအထိရှိနေတယ်လို့မှတ်တမ်းတင်ထားပါတယ်။ဆက်လက်တင်ပြပေးမှာကတော့ရှမ်းပြည်နယ်အရှေ့ပိုင်းပုံပါကျင်းမြို့နယ်မှာစစ်ကောင်စီကတရက်ကျပ်သိန်း40လိုင်းကျွေးပြီးလောင်းကစားဝိုင်းပြုလုပ်နေတဲ့တရင်ဖြစ်ပါတယ်။စစ်ကောင်စီလက်အောက်ခံစစ်တပ်ရဲပြည်သူစစ်နဲ့ဌာနဆိုင်ရာတွေကိုတရက်ကျက်သိန်း40လိုင်းကျေးပြီးရှမ်းပြည်နယ်အရှေ့ပိုင်းမိုင်းတုံခရိုင်ပုံပါကျင်းမြို့နယ်မှာဒေသတွင်သတင်းရင်းမြစ်တွေထံကနေသိရပါဗျ။ပုံပါကျင်းမြို့နယ်နမ်ဟိုးခွန်ကျေးရွာအုပ်စုတုံဖိန်ကျေးရွာဖုန်ကြီးကျောင်းဝင်းအနီးမှာနိုမာလ29ရက်ညပိုင်းကစတင်ပြီးစစ်ကောင်စီရဲ့ခွင်ပြုချက်နဲ့လောင်းကစားဝိုင်းပြုတ်လုနေလို့ဆိုပါဗျ။ရရှိလာတဲ့အဲ့လိုင်းကျေးတွေကိုအကြမ်းဖက်စစ်တပ်စရဖဆ SP ရဲပြည်သူစစ်ဌာနဆိုင်ရာတွေနဲ့ဒိုင်းချုပ်တွေကလိုင်းကျေးပြန်ခွဲယူကြတာဖြစ်တယ်လို့လည်းသတင်းအရင်းမြစ်တွေစီကသိရပါတယ်။လောင်းကစားဝိုင်းဟာ24နိုင်လုံးဖွင့်ထားတာဖြစ်ပြီးညဘက်ကတော့လိုပိုစီရဲလို့ဆိုပါတယ်။စစ်ကောင်စီတရဲ့အရာရှိတွေကိုယ်တိုင်ဝင်းရောက်ဆော့ကစားတာမျိုးတွေလည်းရှိပြီးပြည်သူစစ်တွေကလုံခြုံရေးပိုင်းတာဝန်ယူပေးတယ်လို့လည်းဆိုပါတယ်။အဲ့လောင်းကစားဝိုင်းကိုဒီဇင်ဘာ6ရက်သို့မဟုတ်10ရက်နေ့အထိပြုလုပ်မယ်လို့သိရပြီးလက်ရှိမှာလောင်းကစားခုံပေါင်း15ခုံပြုလုပ်လောင်းကစားနေကြတယ်လို့လည်းပြောပါရယ်လောင်းကစားခုံတစ်ခုံအတွက်ကျက်နှစ်သိန်းခွဲလိုင်းချေးပေးရပြီးနောက်ထပ်လောင်းကစားခုံတွေလည်းရှိလာအောင်မယ်လို့ဒေသခံတွေစီကတီးရပါရယ်ရှမ်းပြည်နယ်ဒေသတော်တော်များများမှာစစ်ကောင်စီနဲ့သူ့ရဲ့လက်အောက်ခံပြည်သူစစ်တွေကနေခိုးဆိုးလူ၌တွေကိုအုံချပြီးအာဏာတည်မြဲရေးကြိုးပမ်းနေတဲ့အပြင်နိုင်ငံရေးစိတ်ဝင်စားအောင်နဲ့၎င်းတို့ဝင်ငွေရရှိရေးအတွက်မတရားစီးပွားရှာနေတာပါအဲ့ဒီအတွက်ကြောင့်လူငယ်တွေပျက်စီးမှုများပြားလာတဲ့အပြင်ဝရစင်းနဲ့ခိုးဆိုးလူနိုင်တွေဟာစစ်ကောင်စီလက်ထက်မှာပုံမှန်များပြားလာတယ်လို့လည်းသိရပါတယ်နောက်တက်တပုတ်ကတော့စစ်ကောင်စီဘုံမှုဝင်းထင်းနိုင်ရဲ့အလောင်းလာကောက်တဲ့စစ်ကောင်စီတပ်သားတွေမိုင်းဆွဲခံရလို့၄ဦးသေ၅ဦးတန်ရာရတဲ့တရင်ဖြစ်ပါတယ်
တနင်္သာရီတိုင်းတဝဲခန်းရိုင်တည့်ရချောင်းမြို့နယ်ဝဲရရွာအနီးမှာပြီးခဲ့လေးရက်ခန့်ကတေဆုံးသွားတဲ့စစ်ကောင်စီဘုံမှုဝင်းထင်းနိုင်ရဲ့အလောင်းအားလာကောက်တဲ့စစ်ကားနှစ်စီးမိုက်ဆွေးတိုက်ခိုက်ခံရတာကနေနောက်ထပ်လေးဦးတေဆုံးသွားတယ်လို့ပြည်သူ့ကာကွယ်ရဲဘော်တွေစီကသိရပါတယ်။အလောင်းကိုဗုတ်ထောင်ဘက်ကနေတည့်ရချောင်းဘက်ကိုစစ်ကားနှစ်စီးနဲ့တေလာတဲ့အချိန်ဝဲရရွာနဲ့ကမရွာကြားအရောက်မှာတော့PDF အဖွဲ့ရဲ့မိုင်းဆွဲမိခဲ့ရာကနေနောက်ထပ်လေးဦးတေဆုံးတဲ့အပြင်၅ဦးပြင်းထန်ဒဏ်ရာရရှိသွားခဲ့တာပါမိုင်းဆွဲတိုက်ခိုက်မှုအပြီးမှာစစ်ကောင်စီတပ်နဲ့အချင်းအနည်းငယ်ကြားတိုက်ပွဲဖြစ်ပွားခဲ့ပေမဲ့ PDF ဘက်ကအကြဆုံးမရှိခဲ့ဘူးလို့ဆိုပါတယ်စစ်ကောင်စီဘက်ကဘုံမှုဝင်ထင်းနိုင်ရဲ့အလောင်းကိုလည်းအဲ့ဒီအနီးနားဖြစ်တဲ့ပန်းတော်ရွာသင်းချိုင်းမှာတူတူလိုက်ရတာပါအလားတူဖြစ်စဉ်လိုပဲချင်းတွင်းမြစ်အတွင်းလောက်စာစီနဲ့ရိတ်ခါများတင်ဆောင်လာတဲ့စစ်ကောင်စီတင်မောတိုက်ခိုက်ခံရလို့၆ဦးထက်မနည်းတေဆုံးတဲ့အကြောင်းကိုတင်ဆက်ပေးပါဦးမယ်။စကိုင်းတိုင်းဆလင်းကြီးမြို့နယ်ရွှေကုန်းရွာအနီးမှာနိုမာလ28ရက်နေ့လေတနားဝင်းကျင်လောက်ကချင်းတွင်းမြစ်ကြောင်းအတိုင်းမန္လေးဘက်မှစံတက်လာတဲ့စစ်ကောင်စီထောက်ဖို့ဖလက်တင်မောတွေကိုကြောက်လုံးကြီး KLG တပ်မဟာနဲ့ပူပေါင်းတပ်ဖွဲ့တွေကကြားဖြတ်တိုက်ခိုက်ခဲ့တာပါ။လောက်စာစီနဲ့ရိတ်ခါများတင်ဆောင်လာတဲ့အဲ့ဒီစစ်ကောင်စီဖလက်တင်မော9စီးတိုက်ခိုက်ခံရမှုကြောင့်မုံရွာမှစစ်တင်မော2စီးစစ်ကိုဆင်းလာခဲ့ရတယ်လို့လည်းဆိုပါရယ်။စစ်ကူလာတဲ့တင်းမောနဲ့နေ့လေတနားမှာတစ်ကြိမ်သုံးနာရီတွင်တစ်ကြိမ်တိုက်ပွဲထပ်မံဖြစ်ပွားခဲ့တာကနေစစ်ကောင်စီတပ်သား6ဦးနဲ့အထက်သေဆုံးခဲ့လို့တော်လှန်ရေး KLG တပ်ဖွဲ့ဝင်တွေကပြောပါရယ်ဒီဖြစ်စဉ်မတိုင်ခင်ပြီးခဲ့တဲ့နိုမာလ14ရက်တုန်းကပြည်သူတွေရဲ့ကောက်ပဲတီးနှံတွေကိုမတရားသိမ်းယူနေတဲ့စစ်ကောင်စီစခန်းချရာအလဲကျွန်းပြူရွာကလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့သေးတယ်လို့ကြောက်လုံးကြီး KLG တပ်ဖွဲ့ဝင်တွေစီကနေသိရပါရယ်နောက်ဆုံးတပုံအနေနဲ့ခင်ဦးမြို့မှာ16ရွာမိရှုခံရပြီးဒေသခံ73ဦးကိုပြစ်ခတ်ခံရတဲ့အပြင်ဒေသကာကွယ်ရဲဘော်71ဦးကြာဆုံးသွားတဲ့သတင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းခင်ဦးမြို့နယ်ကိုနိုမာလ18ရက်နေ့မှ28ရက်နေ့ထိစစ်ကြောင်းထိုးခဲ့တဲ့စစ်ကောင်စီတပ်ကကျေးရွာပေါင်း16ရွာကိုမိရှုဖျက်ဆီးပြီးဒေသခံ73ဦးကိုပြစ်တပ်သွားခဲ့ကြောင်း Armed Revolution Force KU ကနိုမာလ30ရက်နေ့မှသတင်းထုတ်ပြန်ထားပါတယ်။ဒါကြောင့်ဒေတာခံ PDF တို့နဲ့လည်းပြန်တိုက်ခဲ့ရကနေဒေတာကာကွေတက်မှရဲဘော်12ဦးအထိကြာဆုံးခဲ့ရကဒဏ်ရာရသူ15ဦးထက်မနည်းရှိခဲ့လို့ဆိုပါရယ်စေရီတော်တဆူနှစ်ထပ်ကျောင်းဆောင်နှစ်ဆောင်ကျေးလက်ကျမ်းမာရေးစေပေခန်းတစ်ခုစေမြောင်းယုံတယုံစိုက်ပျိုးရေးချမကိုရောင်းနှလုံးကိုလည်းစစ်ကောင်စီတပ်ကမိရှုဖျက်ဆီးခဲ့တာပါတိုက်ပွဲဖြစ်ပွားနေချိန်တွင်ရွှေရမင်းကြီးရွာမှာရဲဘော်2ဦးမိုက်မတော်တဆမှုကြောင့်ကြာဆုံးခဲ့ရက2ဦးဒဏ်ရာရရှိခဲ့လို့လည်းပြောပါရယ်ကန္တရာကျေးရွာတိုက်ပွဲမှာတော့ရဲဘော်တဦးခေါင်းဖြတ်တက်ခံရပြီးအသက်မပြည့်သေးသူ14နှစ်အရွယ်ကလေးငယ်တဦးသေဆုံးခဲ့ရပါတယ်။မုံလှကျေးရွာတိုက်ပွဲမှာလည်းစစ်ကောင်စီကနေအိမ်66လုံးမိရှုဖျက်ဆီးခဲ့ပြီးရဲဘော်6ဦးနဲ့ဒေသခံ2ဦးကြာဆုံးခဲ့ရကြောင်း၎င်းတိုက်ပွဲမှာဒဏ်ရာရရဲဘော်နဲ့ဒေသခံ4ဦးရှိခဲ့ပြီးစေရီတော်တဆူနှစ်ထပ်စာတင်ကျောင်းဆောင်တစ်ဆောင်စစ်ကောင်စီကမိရှုခဲ့တဲ့အပြင်ကလျှက်နှစ်ထပ်ကျောင်းဆောင်တစ်ဆောင်လည်းဖြိုချဖျက်ဆီးခံခဲ့ရတာပါ။ကြောက်တိုင်ကျေးရော်တိုက်ပွဲမှာတော့နေအိမ်189လုံးမိရှုခံရပြီးရဲဘော်2ဦးနှစ်ထင်တစ်ပစ်ခံကဒေသခံ3ဦးလည်းကြာဆုံးခဲ့ရပါတယ်။ကြီးစုကျေးရွာမှာလည်းနေအိမ်400ကျော်မိရှုခံခဲ့ရပြီးလက်ကျန်နေအိမ်50ခန်းသာကျန်ရှိခဲ့ပါတယ်။မြင်းအောင်ကျေးရွာမှာနေအိမ်10လုံးဈေးဆိုင်2ဆိုင်နဲ့ရွာဈေးတိုက်တန်းမှမိသားစု15စုနေတဲ့ဆိုင်ခန်းပေါင်း38ခန်းမိရှုခံခဲ့ရကဒေသခံ3ဦးတပ်ဖြတ်ခံခဲ့ရပါတယ်။တရက်ပင်စုကျေးရွာမှာဒေသခံတဦးဖမ်းဆီးနှိပ်စက်တပ်ဖြတ်ခံရပြီးပေါင်းလဲကုန်းကျေးရွာတွင်နေအိမ်143လုံးမိရှုခံရကဒေသခံတဦးမိရှုတက်ခံရသလိုကြံတဦးမှာလက်နက်ကြီးထိမှသေဆုံးခဲ့ရပါတယ်။လက်ရကုန်းကျေးရွာမှာဆိုရင်လည်းနေအိမ်29လုံးမိရှုခံရပြီးဒေသခံတဦးမိုင်းဆထိမှသေဆုံးခဲ့ရကမြစ်တော်ကျေးရွာမှာတော့နေအိမ်49လုံးမိရှုခံရပြီးဒေသခံတဦးပြစ်ခတ်ခံရပါတယ်။လက်ပံကြီးကျေးရွာမှာဆိုရင်လည်းနေအိမ်83လုံးမိရှုခံခဲ့ရပြီးဒေသခံတဦးလက်နက်ကြီးထိမှန်တန်ရာရကဂွေးကုန်းကြီးရွာမှာတော့နေအိမ်71လုံးမိရှုခံရပြီးစိုက်ပျိုးရေးချမ်းမှ9ရောင်းနှလုံးလဲပါဝင်တယ်လို့ဆိုပါတယ်။တာကရကြီးရွာမှာနေအိမ်1လုံးနဲ့ကွင်းချံတေး1လုံးမိရှုခံခဲ့ရပြီးစောကြီးကြီးရွာမှာနေအိမ်63လုံးတနက်စိန်ကြီးရွာရင်နေအိမ်90လုံးမရောင်းကြီးကြီးရွာရင်နေအိမ်85လုံးရွှေကာကြီးရွာရင်နေအိမ်63လုံးနေရင်ကြီးရွာရင်နေအိမ်2လုံးစီဆောင်လေးကြေးရွာရင်နေအိမ်ရှိလို့မိရှုခံခဲ့ရတယ်လို့ဒေတာခန်တော်လှိုင်းရဲဘော်ရီစီကတီးရပါတယ်။ဒါကတော့စစ်ကောင်စီရဲ့ရစက်ရုံမာမှုတွေပါ။ဒီကနေ့ဇလင်ရော့တန်ရဲ့သတင်းတင်ဆက်မှုကိုဒီမှာပဲရန်နာပါမယ်။တော်ရရှင်မြန်မာပြည်သူပေါင်းစစ်အာဏာရှင်ပြည်ကနေကင်ဝေးကြပါစေရှင်။